မင်္ဂလာပါရှင်။ကျောင်းပြင်ပဘူလနဲ့ပညာရေးမြန်မာစာသင်ကျမ်းမူမိတ်ဆက်ကိုပြပြမှာဖြစ်ပါတယ်ရှင်။ဒီမှာကတော့မြန်မာနိုင်ငံစက်တက်မြောက်ရေးအထောက်အကူပြုပေးမှတာနာကျောင်းပြင်ပဘူလနဲ့ပညာရေးနိပညာအဖွဲ့ဝင်ဒေါ်ညွန့်ညွန့်ကြီး။ကျောင်းပြင်ပဘူလနဲ့ပညာရေးမြန်မာစာအမှားစာကိုတင်ပြပါမယ်။ရေယိုးမြန်မာတင်ပုံးကြီးနီးအသုံးပြုသင်ကြားရမှာကြားပါမယ်။ရေယိုးမြန်မာတင်ပုံးကြီးနီးဆိုတာကတော့ဆရာကစလုံးပေါင်းပြီးတော့အတန်ထွက်ဆိုပြပါမယ်။ကလေးတွေကစလုံးပေါင်းပြီးတော့အတန်ထွက်ဆိုတဲ့နေရာမှာအတန်ထွက်တက်သွားပြီဆိုရင်တော့စလုံးမပေါင်းတော့ဘဲနဲ့ဓာတ်ရိုက်ကြည့်ဆိုနည်းကိုပြုပြောင်းသင်ယူပါလိမ့်မယ်။ဒါကိုရှေးရုံးမြန်မာသင်္ဘောကြီးနည်းအသုံးပြုတယ်လို့ခေါ်ပါလေ။နောက်တစ်ချက်ကတော့သင်စာကြေမှဖတ်စာသင်ရန်ဖြစ်ပါလေ။ကျမတို့မြန်မာစာသင်ခန်းစာမှာသင်စာဖတ်စာများကိုအစီအစဉ်တကျအစီအစဉ်ထားပါလေ။ဥပမာသင်စာ1ဖတ်စာ1ဆိုလိုတာကသင်္စာတက်ပြီးရင်အဲ့ဒီသင်္စာနဲ့ဖွဲ့စည်းထားတဲ့ဖတ်စာကိုသင်ရန်ဖြစ်ပါလေ။နောက်တစ်ချက်ကတော့ကလေးများကိုစာဖတ်ခြင်းစာရေးခြင်းလုပ်ငန်းလုပ်ဆောင်ရမှာကလေးတွေကိုယ်တိုင်ပါဝင်လုပ်ဆောင်စေရန်ဖြစ်ပါလေ။နောက်တစ်ချက်ကတော့ဆရာများအသုံးပြုတဲ့အခါမှာသင်္ထောက်ကူပစ္စည်းကိုသာမကပတ်ဝန်းကျင်မှာရှိတဲ့ဝတ္ထုပစ္စည်းများကိုပါအသုံးချသင်ကြားရန်ဖြစ်ပါလေ။နောက်ဆုံးတစ်ချက်ကတော့စာပါအကြောင်းအရာများကိုအခြေခံပြီးသာသင်တန်းသားတွေရဲ့အသိပညာအတတ်ပညာနဲ့အတွေ့အကြုံများအရှိလာစေဖို့အထိရည်ရွယ်ပြီးတော့သင်ကြားပါလို့မှာကြပါလေ။အခုမြန်မာစာဆရာလမ်းညွှန်ရည်ရွယ်ချက်ကိုတင်ပြပါမယ်။ပထမဆင့်မှာဆိုရင်ရည်ရွယ်ချက်9ချက်ရှိပါလေ။ရည်ရွယ်ချက်များကတော့အချိန်တို့အတွင်းတိုက်ကျွမ်းစေရန်။ကျမတို့ကလေးများသည်အသက်14ကလေးအရွယ်တွင်ဖြစ်ပြီးတော့သူငယ်တန်းတတန်းနှစ်တန်းသုံးနှစ်စာကိုအနှစ်အတွင်း65နာရီအတွင်းမှာသင်ယူရတာဖြစ်တဲ့အတွက်အချိန်တို့အတွင်းအကျွမ်းစီရင်ရည်ရွယ်ချထားခြင်းဖြစ်ပါလေ။မြန်မာစာသည်ဘာသာစကားဖြစ်တဲ့အတွက်စွမ်းရည်၄မျိုးကျွမ်းကျင်စေရန်လည်းရည်ရွယ်ချထားပါလေ။နောက်ကလေးများကိုရှေးရိုးမြန်မာသင်ဘုံကြီးကြီးသုံးပြီးတော့မြန်မြန်နဲ့မှန်မှန်ဖတ်တတ်စေရန်လည်းပဲရည်ရွယ်ချက်ပြည့်မီစေရန်ဆောင်ရွက်ထားပါလေ။ဆွေဆွေမြေမြေသင်ယူတက်မြောက်စေရန်စာဖတ်ဝတ္တနာပါစေရန်အသိဉာဏ်တို့ဘာလိမ္မာလာစီရန်နဲ့စဖတ်ရှင်ဆက်လက်မြင့်တင်ပေးရန်ဆိုပြီးတော့ပထမဆင့်မှာရည်ရွယ်ချက်ခုနှစ်ခုချမှတ်ထားပါလေ။ရရှိတဲ့သင်ချိန်ပေါင်း65နာရီမှာအဲ့ဒီရည်ရွယ်ချက်ခုနှစ်ချက်ကိုပြည့်မီအောင်သင်ကြားကြရမှာဖြစ်ပါတယ်။ဒုတိယဆင့်မှာတော့ရည်ရွယ်ချက်က5ချက်ရှိပါတယ်။ပထမဆင့်မှာရရှိလာတဲ့ကလေးတွေရဲ့စဖတ်ရှင်ကိုဆက်လက်ပြီးတော့မြင်မအောင်ဆောင်ရွက်ပေးရမှာဖြစ်ပါတယ်။ဒါကြောင့်စာဖတ်ရှင်မြန်မာလာစီရန်ဆိုပြီးတော့ရည်ရွယ်ချက်ချမှတ်ထားပါလေ။ဘောဟာရများကျွဲဝလာစီရန်သင်ကြားရမှာဖြစ်ပါလေ။တက်မြောက်လာတဲ့ဘောဟာရတွေနဲ့ဝိချများတိစောက်ချင်းစာပိုင်များရေးဖွဲ့ခြင်းတွေလည်းပဲဆောင်ရွက်တက်စီရန်ရည်ရွယ်ထားပါလေ။ဘဟုတုတများတိုးပွားလာစီရန်သင်ကြားပြီးတော့ရရှိလာတဲ့ဘဟုတုတဒီကနေမြန်မာယဉ်ကျေးမှုထုံးတမ်းစင်လာများကိုသိရှိပြီးတော့လိုက်နာဆောင်ရွက်နိုင်စေရန်အထူးရည်ရွယ်ချက်ချမှတ်ထားပါလေ။အဲ့ဒီရည်ရွယ်ချက်များကိုတင်ချိန်နိုင်ပေါင်း65နာရီတွင်းမှာရရှိအောင်ဆောင်ရွက်ပေးရမှာဖြစ်ပါတယ်။အခုဆက်လက်ပြီးပထမဆင့်ကလေးများပထမဆင့်ပြီးဆုံးသွားတဲ့အခါမှာရရှိသွားရမယ့်အနည်းဆုံးအခြေခံတိုက်ကျွမ်းမှုများကိုစွမ်းရည်လေးရက်နဲ့တင်ပြပါမယ်။အနာကြားစွမ်းရည်မှာဆိုရင်တော့ဘီတရဘီတွေတွေကိုခွဲခြားသိရမယ်။အသက်တန်ရှင်သူစကလုံးတွေခွဲခြားသိရမယ်။ကယံသူအတန်သူများခွဲခြားသိရပါမယ်။ညွန်ကြားချက်များကိုသိနာလေရပါမယ်။သတင်းစကားများကိုနားထောင်နိုင်ရပါမယ်။အပြောအဆိုစွမ်းရည်နဲ့ပတ်သက်လာရင်ကယံသူအတန်သူများကိုခွဲခြားပြောနိုင်ရမယ်။ပုံမြင်အစကိုနားထောင်ပြီးရင်ရှေ့ဘာဖြစ်မယ်ဆိုတာကိုခန့်မှန်းပြောဆိုနိုင်ရမယ်။လိုက်လျောညီထွေစွာပါဝင်ပြောဆိုနိုင်ရမယ်။ခေါင်းစဉ်တစ်ခုရရင်ပါဝင်ဆွေးနွေးနိုင်ရပါမယ်။အချင်းချင်းမိတ်ဆက်ချင်းတူဖို့တူဖိကြားခြင်းများကိုလည်းဆောင်ရွက်တက်ရပါမယ်။သင်္ကန်းစာမှာပါဝင်တဲ့အကြောင်းအရာများကိုပြောဆိုနိုင်ရမယ်။ရရှိလာတဲ့ဝေါ်ဟာရအတိတ်ကိုဝတ်ကြတို့ကလေးများအဖြစ်အပြောဝတ်ကြများပြောနိုင်ရပါမယ်။မိကွန်းများမေးဆိုမင်းညံ့နိုင်ရပါမယ်။မိမိကိုမေးလာရင်လည်းကောင်းမွန်စွာပြောဆိုနိုင်ရမှာဖြစ်ပါလေ။အနည်းဆက်ဆုံးမှန်ကန်စွာအတန်တွဲမှန်စွာပြောနိုင်ရမှာဖြစ်ပါလေ။ဖတ်စွမ်းရည်နဲ့ပတ်သက်လာရင်ဒီဂီတရာတွေဒီတွေတွေကိုဖတ်နိုင်ရမယ်။ဆောင်းဖို့ကြပြာတွေကိုမှန်ကန်စွာဖတ်နိုင်ရမယ်။
ရုပ်ပုံနဲ့သကလုံးကိုဆက်ဆက်ပြီးတော့ခန့်မှန်းဖတ်နိုင်ရမယ်။သင်္ကေတကိုကြည့်ပြီးတော့လည်းပဲခန့်မှန်းဖတ်နိုင်ရမယ်။ရှင်းနောက်ဆက်ဆက်ပြီးတော့သကလုံးအသစ်တွေကိုလည်းခန့်မှန်းဖတ်နိုင်ရပါမယ်။သကလုံးသကစုဝကြအဆောင်ပုံများကိုဖတ်နိုင်ရပါမယ်။အရေးစွမ်းရည်နဲ့ပတ်သက်လာရင်တော့ဖတ်စာများကိုကူးရေးနိုင်ရမယ်။အသုံးနဲ့သကလုံးများရေးနိုင်ရပါမယ်။ဝကြတို့လေးများတိစောက်နိုင်ရပါမယ်။ပုတ်ကလေးပုံမှန်များကိုလည်းပဲစီလျော်စွာရေးသွင်းတတ်ရပါမယ်။ဝကြရုံးများရေးနိုင်ရပါမယ်။ရုပ်ပုံလေးများနဲ့လည်းပဲရေးဆွဲဖော်ပြနိုင်ရမယ်။ရုပ်ပုံကိုကြည့်ပြီးတော့လည်းဝကြတကြောင်ခန့်ရေးနိုင်ရပါမယ်။မိမိဖော်ပြလိုတဲ့အကြောင်းအရာများကိုလည်းဝကြ၅ကြောင်ခန့်အထိရေးနိုင်ရမှာဖြစ်ပါတယ်။ဒါပထမဆုံးကလေးရရှိရမယ်အနည်းဆုံးအခြေခံတကြွမှုများဖြစ်ပါတယ်။အခုဆက်လက်ပြီးရုပ်ပြဆိုင်ကလေးများရရှိရမယ့်အနည်းဆုံးအခြေခံတကြွမှုများကိုစွမ်းရည်လေးရက်နဲ့တင်ပြပါမယ်။အနာကျစွမ်းရည်အနေနဲ့ဆိုရင်နေ့စဉ်သုံးစကားများကိုနားလည်တုံ့ပြန်နိုင်ရမယ်။ညွှန်ကြားချက်များပေးနိုင်ရမယ်။မိမိကိုညွှန်ကြားချက်ပေးလာရင်လည်းလက်နာဆောင်ရွက်နိုင်ရပါမယ်။တရင်စကားများနားထောင်နိုင်ရမယ်။ထင်မြင်ချက်များကိုလည်းနားထောင်နိုင်ရမှာဖြစ်ပါတယ်။ပြောဆိုစွမ်းရည်နဲ့ပတ်သက်လာလို့ရှိရင်ပတ်ဝန်းကျင်နဲ့လိုက်လျောညီထွေစွာပါဝင်ပြောဆိုနိုင်ရမယ်။မရှင်းလင်းတဲ့အချက်တွေကိုမေးမြန်းနိုင်ရမယ်။မိမိကိုမေးမြန်းရင်လည်းပဲပြောဆိုနိုင်ရမှာဖြစ်ပါတယ်။ဝိသေသနာများ၊သကလုံးများ၊နံစားများကိုရွေးချယ်ပြီးတော့ပြောဆိုနိုင်ရပါမယ်။အဖတ်စွမ်းရည်နဲ့ပတ်သက်လာလို့ရှိရင်ဝကြယူ၊ဝကြယူများမှန်ကန်စွာဖတ်နိုင်ရမယ်။စာသားပုံစံအမျိုးမျိုး၊ပတ်စင်ပတ်သားမျိုးမျိုးကိုဖတ်နိုင်ရမယ်။အတိပ္ပံရပါမယ်။ကြောင်ညာကာတွန်းဂျာနယ်များကိုရွေးချယ်ပြီးတော့မိမိနှစ်သက်ရာကြောင်ညာကာတွန်းဂျာနယ်များကိုဖတ်နိုင်ရပါမယ်။ရှင်းနောက်ဆက်ဆက်ပြီးတော့သကလုံးအသစ်တစ်ခုကိုခန့်မှန်းဖတ်နိုင်ရမယ်။သကလုံးသကစုဝကြအဆောင်ပုံများကိုဖတ်နိုင်ရပါမယ်။အရေးစွမ်းရည်နဲ့ပတ်သက်လာလို့ရှိရင်မှန်ကန်စွာကူးရေးနိုင်ရမယ်။တပ်ပုံမှန်စွာရေးနိုင်ရပါမယ်။ပုတ်ကလေးပုံမှန်မျက်တောင်အဖွင့်အပိတ်ဝိဇာဝင်းဘိတ်ကိုမှန်ကန်စွာစီလျော်စွာအသုံးပြုနိုင်ရပါမယ်။ရုပ်ပုံကိုကြည့်ပြီးတော့ဝကြတကြောင်ခန့်ရေးနိုင်ရမယ်။ရုပ်ပုံမကြည့်ဘဲနဲ့ဝကြ၅ကြောင်ခန့်ရေးနိုင်ရပါမယ်။စာတစ်ပိုက်ကိုဖတ်ပြီးတဲ့အခါမှာအဲ့ဒီစာပိုက်နဲ့တင့်တော်တဲ့ခေါင်းစဉ်တစ်ခုကိုဖော်ပြနိုင်ရမှာဖြစ်ပါတယ်။အခုဆက်လက်ပြီးသင်ခန်းစာအမျိုးအစားများကိုတင်ပြပါမယ်။ပထမဆုံးမှာပါဝင်တဲ့သင်ခန်းစာအမျိုးအစားများကတော့ဘီများတရများဘီရွယ်များရေဆွဲနည်းများဘီဖတ်စာများဆိုတဲ့ဘီအခရနဲ့ပတ်သက်တဲ့အစီအစဉ်များပါဝင်ပါတယ်။အဲဒီနောက်သင်စာ16ပုဒ်ဖတ်စာ16ပုဒ်ကဗျာ9ပုဒ်စကားပြေ3ပုဒ်နဲ့ပြည့်ကျင်ခန်းများ16ပုဒ်ပါဝင်ပါတယ်။ဒုတိယဆင့်မှာတော့စကားပြေဖတ်စာ10ပုဒ်ပါဝင်ပါတယ်။အဲဒီစကားပြေဖတ်စာမှာစကားထားများဆိုရိုးစကားများလည်းပါဝင်ပါတယ်။ပုံမြင့်6ပုဒ်ကဗျာဆေဘုတ်ပါဝင်ပါလေအခုဆက်လက်ပြီးဤသင်္ကန်းစာများနဲ့သင်ကြားချက်ကိုတင်ပြပါမယ်ဤသင်္ကန်းစာများဆိုတဲ့ဤအခရာများအကြောင်းကိုမသိခင်မှာဤအခရာတွေရဲ့အမည်နာမလေးတွေကိုလင်္ကာတပွဲစီကုံးထားတဲ့ရွတ်ဆိုရန်ဆိုတဲ့လင်္ကာလေးကိုစတင်သင်ကြားရမှာဖြစ်ပါတယ်အဲ့ဒီရွတ်ဆိုရန်ကို40မိနစ်၄ချိန်သင်ကြားပြီးတဲ့နောက်မှာဤအမည်ပြလင်္ကာရွတ်ဆိုရန်ဤအတန်ထွက်ပုံလင်္ကာရွတ်ဆိုရန်ဤများနှင့်တရများဤအမိများဤအခရာရေးဆွဲနည်းနဲ့ဤဖတ်စာများကိုစင်ခဲ20မိနစ်၄ချိန်စီသင်သွားရမှာဖြစ်ပါတယ်ဤသင်္ကန်းစာများသင်ကြားရခြင်းရွယ်ချက်ကတော့ဤအခရာရဲ့အမိဤအခရာရဲ့ပုံတရံနဲ့အတန်တွေကိုဆွဆွမြင်းမြင်းမှတ်မိစေရန်နောက်တစ်ချက်ကဤအခရာများကိုအရေးအဆွဲမှန်ကန်စွာဧတာဒတ်စီယံနောက်တစ်ချက်ကတော့ဒီဖတ်စာများကိုဖတ်တတ်ကူရေးဒတ်စီယံဖြစ်ပါတယ်အခုဆက်လက်ပြီးသင်စာသင်ခန်းစာများနဲ့သင်ကြားချက်ကိုတင်ပြပါမယ်ကျမတို့ခုတင်ပြတဲ့သင်ခန်းစာအစီအစဉ်တွေကပထမနှစ်ဝက်ပထမပိုင်းနဲ့ပထမနှစ်ဝက်ဒုတိယပိုင်းပါဠိပိုင်းနှစ်ခုစာသင်ခန်းစာများဖြစ်ပါတယ်ပါဝင်တဲ့သင်ခန်းစာများကတော့သင်စာ16ပုဒ်ဖြစ်ပါတယ်သင်စာ16ပုဒ်ကရေချကံ၊တုံကြီးတင်ကံ၊ချောင်းငင်ကံ၊တဝေထိုးကံ၊ရက်တန်နပ်ပြကံ၊တဝေထိုးရေချကံ၊လုံကြီးတင်ချောင်းငင်ကံ၊နာကြီးသက်၊နာငယ်သက်၊မတ်သက်တတိတင်ကံ၊ရပိ၊ရရိကံ၊ဝဆွဲကံ၊ဖတ်ထိုးကံ၊
यपे ये वस्वेगन यपे ये हठुगन वस्वे हठुगन ने कता खानु छिपारे हितेंजा सच्चाव बोमा डबो डबो को तेंजे जैसे मिन्ने लेजे जिया शिवारे तेंजा म्या तेंजा या जी युए चकारो तेंजा टकु टकु मा तरा लेंगा अतं तो मन शिवारे उपमा ये छागा मा सुई आ आ आ लोंगी तेंगा मा ई ई ई साती फिए तंदन शिवारे अरे अतं तो मन प्यांगे द्वाबो मिगो कले म्या ပြောပြောရှင်းရှင်းနဲ့ရွတ်ဆိုနိုင်ဖို့ရည်ရွယ်ချက်နဲ့သင်ကြားခြင်းဖြစ်ပါတယ်။အခုဆက်လက်ပြီးတော့ဖတ်စာသင်ခန်းစာများနဲ့သင်ကြားခြင်းကိုသင်ပြပါမယ်။သင်စာမှာ16ပုံရှိသလိုပဲဖတ်စာမှာလည်းပဲ16ပုံပါဝင်ပါတယ်။သင်စာ1ဖတ်စာ2သင်စာ2ဖတ်စာ2ဆိုပြီးတော့အစီအစဉ်တကျအစီအစဉ်ထားပါတယ်။သင်စာ1သင်ပြီးတဲ့အခါမှာသင်စာ1နဲ့ရေးသားဖွဲ့စည်းထားတဲ့ဖတ်စာ1ကိုသင်ဖို့ဖြ
သုံးလုံးတစကားအသုံးလုံးနှစ်ဆိုပြီးတော့ဘဟုတုတရပွဲရည်ရည်ပဲဖြည့်သွင်းထားပါတယ်။၎င်းဖတ်စာများကိုတစ်ချိန်လျင်40မိနစ်နဲ့၄ချိန်စီသင်ကြားရမှာဖြစ်ပါတယ်။ဖတ်စာတွေသင်ကြားခြင်းရဲ့ရည်ရွယ်ချက်ကတော့စာဖတ်ပြီးနားလည်နိုင်စွမ်းရှိစေရန်ခွဲခြားစိတ်ဖြန့်ထားရန်ဖြစ်ပါတယ်။အဲ့မှာစာဖတ်ပြီးလို့ပြောတဲ့အတွက်ကလေးတွေကစာဖတ်နိုင်ရပါမယ်။ဖတ်လိုက်တဲ့စာပေါ်မှာနားလည်နိုင်စွမ်းရှိရပါမယ်။ခွဲခြံစိတ်ဖြာတတ်စေရပါမယ်။အဲ့ဒီရွယ်ချက်များပေါ့လို့အောင်သင်ကြားရမှာဖြစ်ပါတယ်။အခုဆက်လက်ပြီးကဗျာသင်ခန်းစာများနဲ့သင်ကြားချက်ကိုသင်ပြပါမယ်။ဒီကာလပိုင်းနှစ်ခုမှာကဗျာဟိုးဘုတ်ပါဝင်ပါတယ်။တူတူရေဘွားမဏိလိမ္မာဘုဂျိုးကလေးလေဆောင်တဲ့အလုံးညီညွတ်တဲ့သွက်ကလေးချက်ဖတ်ရင်တပြေတိကောင်းနဲ့မြမကျောင်းသူတို့ဖြစ်ပါတယ်။ဒီကဗျာလေးကုဘုတ်ကဆိုရင်တူတူရေဝါဆိုတဲ့မိခင်ရင်ခွင်မှာနေတဲ့အရွယ်ကလေးကစပြီးတော့မြမကျောင်းသူဆိုတဲ့ကျောင်းစာသင်ခန်းထဲကိုရောက်တဲ့အထိကလေးတွေရဲ့ဘဝလေးတွေကိုပျော်ရွှင်ပွဲရာကဗျာကုဘုတ်နဲ့တင်ဆက်ထားပါတယ်။ကဗျာတစ်ပုဒ်တစ်ပုဒ်ရဲ့သင်ချိန်ကတော့30မိနစ်နှစ်ချိန်စီဖြစ်ပါတယ်။ကဗျာသင်ကြားရခြင်းရည်ရွယ်ချက်ကတော့ကဗျာကိုရွတ်ဆိုတတ်စေရန်နဲ့နားလည်တယ်လို့ပြန်ပြောတတ်စေရန်ဖြစ်ပါတယ်။ဒီနေရာမှာမှားကြချင်တာကကဗျာကိုရွတ်ဆိုတတ်ရန်လို့ပြောခြင်းသည်ကဗျာကိုအလွတ်ကျက်ဖို့အလွတ်ရွတ်တတ်ဖို့မဟုတ်ပါဘူး။ကလေးများကဗျာကိုကြည့်ပြီးတော့ရွတ်တတ်စေရန်သာဖြစ်ပါတယ်ဆိုတာလေးကိုသင်ပြလိုပါတယ်။အခုဆက်လက်ပြီးတော့လက်ကျင်ရလက်ကျင်ခံများသင်ပြလိုပါတယ်။လက်ကျင်ရလက်ကျင်ခံများကလည်းသင်္စာ16ပုဒ်ဖတ်စာ16ပုဒ်ပါတယ်လို့ပဲလက်ကျင်ခံများကလည်း16ပုဒ်ပါဝင်ပါတယ်။သင်္စာများကိုသင်ပြီးတိုင်းသင်္စာတစ်ပုဒ်သင်ပြီးရင်အဲ့ဒီသင်္စာနဲ့ပတ်သက်တဲ့လက်ကျင်ခံများကိုဆောင်ရွက်ရမှာဖြစ်ပါတယ်။ဒါကြောင့်သင်္စာ16ပုဒ်မှာလက်ကျင်ခံက16ပုဒ်ပြီးဆောက်တာချင်းဖြစ်ပါတယ်။လက်ကျင်ရလက်ကျင်ခံများတိဆောက်တဲ့အချိန်မှာတတိပြုရမယ့်အချက်ကိုအထူးမှကြားလိုပါတယ်။ဒါကတော့ကျမတို့တင်စာ16ပုဒ်ရှိတယ်မှာတင်စာတစ်မျိုးတင်ပြီးတိုင်းအဲ့ဒီတင်စာတစ်မျိုးနဲ့ပတ်သက်တဲ့ဘုန်းကဖော်ပြခဲ့တဲ့သက်ဆိုင်ရာလက်ကျင်ခန်းကိုဆောင်ရွက်ရန်ဖြစ်ပါလေ။ဒါကိုတင်စာ16ပုဒ်စလုံးတင်ပြီးတော့မှလက်ကျင်ခန်း16ပုဒ်စလုံးကိုအစမှအဆုံးဆောင်ရွက်ရန်မဟုတ်ပါဘူးဆိုတာလေးကိုအထူးသတိပြုအခုဆက်လက်ပြီးဒုတိယဆင့်ကဗျာသင်ကြားခြင်းကိုတင်ပြပါမယ်။ဒုတိယဆင့်မြန်မာစာမှာကဗျာ15ပုဒ်ပါပါလေ။ရိုးရာကဗျာ၊ဆရာကျေးဇူးဖော်ကျူးတဲ့ကဗျာ၊ခေတ်တကဗျာများရဲ့ဆိုပြီးတော့15ပုဒ်ပါပါလေ။ကဗျာသင်ကြားတဲ့အခါမှာဆရာကကဗျာလေးရဲ့ဘေးမှာပါတဲ့တရုတ်ဖော်ပုံလေးတွေကိုခလေးတွေကိုဥစားကြည့်ရှုလေ့လာခန်းစားစေရမှာဖြစ်ပါလေ။ကလေးများပုံမြင်ကိုကြည့်ပြီးတဲ့အခါကျတော့မှပုံမြင်နဲ့ပတ်သက်တဲ့ချိန်မြင့်ချက်ကလေးတွေပြည့်တတ်အောင်ဆရာကအမေးအဖြေလေးတွေနဲ့လက်ကျင်ပေးဖို့လိုပါတယ်။အဲ့ဒီနောက်ဆရာကကဗျာကိုနမူနာရွတ်ဆိုပြပါမယ်။ကလေးတွေကတဒန်းလိုကိုစုလိုက်တူချင်းရွတ်ဆိုစီရပါမယ်။ကလေးများရွတ်ဆိုတတ်ပြီးတဲ့အခါမှာတော့ဒီကဗျာတွေကအတန်တူကာယံတူစကလုံးများကိုနားထောင်စီရမှာဖြစ်ပါတယ်။အဲ့ဒီနောက်မိမိဖတ်လိုက်တဲ့ကဗျာစာပိုင်းကလေးရဲ့အကြောင်းကိုနားလည်တယ်လို့ပြန်ပြောတတ်စီရင်ဖြစ်ပါတယ်။အခုဆက်လက်ပြီး
ဒုတိယဆင့်စကားပြေသင်ကြားခြင်းကိုတင်ပြပါမယ်။မြမစာမှာစကားပြေ14ပုဒ်ပါဝင်ပါတယ်။စကားပြေထဲမှာဆုံးမစာပါပါတယ်၊စကထာတွေပါပါတယ်၊ဆိုရိုးစကားများပါဝင်ပါတယ်။ဒီစကားပြေ14ပုဒ်ကတော့သင်ခန်းစာပေးတဲ့စကားပြေမျိုးစာတွေ၊အရွယ်ရွာအကျိုးပြုတဲ့စကားပြေမျိုးစာတွေ၊အတုယူပွဲရာစကားပြေမျိုးစာတွေအလုံးစုံ14ပုဒ်ပါဝင်ပါတယ်။တကယ်ပြီးတင်ကြားတဲ့တင်ကြားနည်းလေးကတော့ဒီဒုတိယဆင့်အရွယ်ဒီမြန်မာစာကိုဖတ်တတ်နေပြီဖြစ်တဲ့အတွက်ကလေးများကိုကိုယ်တိုင်လက်တွေ့ဖတ်ဆရပါမယ်။ကလေးများတွေကဖတ်တတ်သူကိုဖတ်ဆရပါမယ်။ဖတ်တတ်တဲ့လူဖတ်ပြီးတဲ့အခါမှာတန်းလို့အုပ်စုလိုက်တူးချင်းဖတ်ကြရပါမယ်။အဲဒီနောက်မိမိဖတ်လိုက်တဲ့စာပိုင်ကလေးကိုကလေးများအသေးပဲပြောပြစေရမှာဖြစ်ပါတယ်။ကလေးတွေစာဖတ်တတ်ပြီးနားလေတယ်လို့လည်းပြောတတ်ပြီးဆိုတဲ့အခါမှာဆရာဥဆောင်ပြီးတော့ဇက်ဟန်ခင်းကျင်းစေရမှာဖြစ်ပါလေ။ဒီဇက်လန်းထဲမှာပါတဲ့အကြောင်းအရာအချက်လက်ပုံပုံလေးကိုနှိုင်းရှင်ပြီးတော့ဝေဖန်ခန့်ရပါမယ်။အဲ့ဒီထက်ရရရှိမဲ့သင်ခန်းစာတွေကိုလည်းပဲထုတ်နှုတ်ပြီးတော့ယူတတ်စေရပါမယ်။အခုဆက်လက်ပြီးဒုတိယဆင့်ပုံမြင်သင်ကြားခြင်းကိုပြောကြားလိုပါလေ။မြန်မာစာဒုတိယဆင့်မှာပုံမြင်10ပုဒ်ပါဝင်ပါလေ။ပုံမြင်မျိုးစားတွေကတော့သမိုင်းပုံမြင်တွေပါတယ်။သင်္ကန်းစာယူပွဲရပုံမြင်တွေပါတယ်လို့အတုယူပွဲရပုံမြင်တွေလည်းပဲပါဝင်ပါတယ်။သင်စာဒီပုံမြင်သင်ကြားတဲ့နေရာမှာသင်ကြားနည်းရတော့ဆရာကဒီပုံမြင်ကိုအတန်နဲ့အတန်တားနဲ့ဖတ်ပြရပါမယ်။ဆရာဖတ်ပြီးတဲ့အခါမှာကလေးတွေကတန်းလုံးအုပ်စုလိုက်အူးချင်းဖတ်ကြရပါမယ်။ကလေးတွေဖတ်တတ်သွားပြီဆိုတဲ့အခါမှာဒီပုံပြင်ကိုဆရာကဟန်အမူယာနဲ့ပြောပြရပါမယ်။ဆရာရဲ့ဟန်အမူယာနဲ့ပြောပြတာကိုကလေးတွေကကြည့်ပြီးတော့ဆရာအတူယူပြီးတော့ဟန်အမူယာနဲ့ပြောခိုင်းရပါမယ်။အဲဒီနောက်ပုံပြင်ပါထင်းမြင်ယူဆချက်များကိုဆရာကမင်းမြန်ပြီးတော့ကလေးများဖြည့်ဆို့ရမှာဖြစ်ပါတယ်။အခုဒတိပေးမှာကြားလို့လာကစကားပြေကပြားပုံမြင်များကိုမသိကြခင်မှာနမူနာပုံစံများရေးသားပြင်ဆင်ကြရမှာဖြစ်ပါတယ်။ဒီတင်ပြမှုနမူနာပုံစံများကိုရေးသားတဲ့အခါမှာအချက်၉ချက်ပါဝင်ပါတယ်။အဲ့ဒီအချက်၉ချက်ထဲကအထူးသတိပြုဆောင်ရွက်ရမယ့်အချက်၄ချက်ကတော့ရည်ရွယ်ချက်တင်ကြားသင်ယူမှုလုပ်ငန်းစဉ်တင်ထောက်ကူပစ္စည်းတက်မြှောက်မှုစစ်ဆေးခြင်းဆိုတဲ့အဲ့ဒီလေးချက်အချက်ဆက်မိမိရှိရလားဆိုတာကိုဂရုပြုရေးသားဖို့ဂရုပြုသင်ကြားဖို့လိုပါတယ်။ချမှတ်ထားတဲ့ရည်ရွယ်ချက်တွေကိုပေါင်းမြောက်တဲ့သင်ကြားသင်ယူမှုလုပ်ငန်းစဉ်ဖြစ်ရလား။အင်ထောက်ကူကလည်းပဲရည်ရွယ်ချက်ပေါင်းမြောက်အောင်လုပ်တဲ့လုပ်ငန်းစဉ်ကိုအထောက်အကူပြုရလား။တက်မြှောက်မှုစစ်ဆေးခြင်းကလည်းရည်ရွယ်ချက်ပေါင်းမြောက်စေတဲ့စစ်ဆေးမှုမျိုးဖြစ်ရလားဆိုတဲ့အဲ့ဒီလေးချက်ကိုအချိန်ဆက်မိမိဂရုပြုဆောင်ရွက်ကြပါလို့မှာကြရင်ဤကုန်းချုပ်ပါလေ။အလုံးကျေးဇူးတင်ပါတယ်။